မင်္ဂလာပါရှင်ကွန်ပျူတာကွင်းကွန်ပျူတာ training center မှာကြိုဆိုပါရစေကျွန်မကတော့ကွန်ပျူတာကွင်းရဲ့ founder and trainer ဒေါ်နန်းကျော်ခိုင်မဲဖြစ်ပါတယ်ရှင်ကျွန်မဒီနေ့ Excel နဲ့ပတ်သက်ပြီးတော့နောက်ထပ်ဘ ഹു သုတတွေကိုsharing ပေးသွားပါမယ်ဒီနေ့ sharing ပေးခြင်းနဲ့သင်ခန်းစာလေးကတော့ကျွန်တော် Excel မှာပေါ့နော်number တွေရေးလိုက်တိုင်းစာသားတွေကိုအမြဲတမ်းပါခြင်းပါသလားเนาะဒါဆိုရင်တော့ Excel လေး software ကိုဖွင့်လိုက်မယ်တကယ်က plain sheet မှာပဲကိုရေးချင်တဲ့စာတွေကို format ချသွားမယ်เนาะပြီးဘယ်လိုလေးရေးရမလဲဆိုတာကိုတကယ်ကအစအဆုံးပြသွားမှာပဲဖြစ်တယ်ဒါကြောင့်မလို့ Excel ရဲ့ black workbook လေးကိုခေါ်လိုက်ပါခဏလေးဆောင်ပေးပါ Okay Excel ရဲ့ black workbook လေးရောက်လာပြီဆိုလို့ရှိရင် Excel စမြလေးနည်းနည်းလေးကြည့်လိုက်ပါမယ်နော်အဲ့တော့ Excel မှာဒီရှယ်တော့ number တွေရေးလိုက်တိုင်းမှာစာသားတွေကိုအမြဲတမ်းပါခြင်းတယ်ဒါဆိုရင်တစ်ချက်ကလေးပဲမှတ်ထားပါနော်အဲ့ဒါကဘာလဲဆိုတော့ပါခြင်းတဲ့စာသားတွေကိုမျက်တောင်အဖွင့်အပိတ်ထဲမှာရေးပေးရမှာပဲဖြစ်ပါတယ်ဒီမှာအကုန်လုံးကိုဆက်လက်မှတ်လိုက်ပြီးတော့ဒီတောင်စုဖောက်လေးချိန်လိုက်ပါမယ်ဟောစကအတင်းနောက်ထားလိုက်ပါမယ်ကိမကြီးရှိလားကြည့်လိုက်ပါကိမကြီးမရှိပါဘူးမရှိရင်ကျွန်တော်ခေါ်လိုက်ပါမယ်โอเคExcel မှာကျွန်တော်ဗာရိုက်မှာလဲဆိုတော့ number ပေါ့နော် number ကိန်းကနန်းတွေရိုက်လိုက်တိုင်းမှာနော်ရိုက်လိုက်တိုင်းမှာဘာပါချင်တာလဲဆိုတော့ TXT စာသားတွေပါချင်တယ်နော်ဒါဆိုရင်တော့ကျွန်တော်ဘယ်လိုလေးရေးပေးရမလဲဆိုလို့ရှိရင်double quotation ထဲမှာတချို့တို့ထည့်ပေးရမှာပဲ double quote လေးထဲမှာเนาะဘယ်လိုလေးလဲဆိုတော့ id ဒီလိုလေးရေးပေးရပါမယ်เนาะအဲ့တော့ကိန်းကနန်းတွေအတိအကျရှိတယ်ဆိုလို့ရှိရင်တချို့တို့အတိအကျဒီလိုမျိုးလေးရိုက်ချက်ပေးလို့ရတယ်ကိုက100ရေးမလား1000ရေးမလားမသိဘူးဆိုလို့ရှိရင်တော့တချို့တို့ရိုက်ချက်စရာမလိုဘူးပေါ့เนาะကဲအဲ့ဆိုလက်တွေ့သင်ခန်းစာလေးနဲ့စပြီးတော့ကြည့်လိုက်ကြရအောင်ပြောပါမယ် Excel မှာ number ရေးလိုက်တိုင်းtest စာသားတွေကိုအမြဲတမ်းပါစေခြင်းနဲ့ဆိုရင်ပါစေခြင်းတဲ့စာသားတွေကိုမျက်တောင်အဖွင့်အပိတ်ဆိုတဲ့အထက်မှာထည့်ပေးရပါမယ်เนาะခဲအဲ့ဆိုရင်ကျွန်တော်စားလိုက်ပါမယ်ဥပမာကျွန်တော်ဒီကနေပြီးတော့เนาะဒီဆဲကွက်လေးထဲမှာကျွန်တော်ပါစေခြင်းတဲ့ဆဲကွက်တွေကိုကျွန်တော် select ကလေးတော့မှတ်ပေးရမယ်เนาะအဲ့တော့ဒီနောက်ဒီ select ကလေးဆွဲမှတ်ပေးလိုက်ပါမယ်โอเคအဲ့တော့ဒီနေရာလေးမှာဒီချက်ကဘာလေးပါစေခြင်းလဲဆိုတော့ ID ဆိုပြီးတော့ပါစေခြင်းတယ်ID ဆိုလို့ရှိရင် ID 100 ID 200 ID 300အဲ့တော့ ID ရေးလိုက်တိုင်းမှာကျွန်တော်ဒီ ID ဆိုတဲ့စကားလုံးလေးရဲ့နောက်မှာ300ဘယ်နှလုံးကိန်းကနဲ့ဘယ်နှလုံးရေးမလဲပေါ့နော်ဒီလိုတစ်လို့ရေးမလားတချို့တို့ရဲ့ဒီ number တွေရိုက်လိုက်တိုင်းမှာ copy ဆွဲရှားတာကိုပြောချင်တာမဟုတ်ပါဘူးเนาะ copy ဆွဲရှားတာကတော့ ID 1ဆိုရင်2ထွက်မယ်3ထွက်မယ်4ထွက်မယ်ဒါကိုပြောချင်တာမဟုတ်ဘူးဘာကိုပြောချင်တာလဲဆိုတော့ keyboard ကနေပြီးတော့เนาะကိုကြိုက်တဲ့ number ကိုရိုက်လိုက်တိုင်းမှာဘာပါချင်တာလဲဆိုတော့စာသားကိုပါချင်တာဟုတ်ပြီเนาะအဲ့တော့ဒီလိုမျိုးဆွဲရှားတာကိုပြောချင်တာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်ပြန်ပြောပါမယ်ဒီပါစေချင်တဲ့ cell တွေအားလုံးကို select ကလေးမှတ်ပါပြီးရင် number တွေက custom number format အကြောင်းလေးကို custom number format လေးကိုနှိပ်လိုက်ပါပြီးရင် custom လေးကိုနှိပ်လိုက်ပါ okay ဒီနေရာလေးမှာမျက်တောင်ဖွင့်လေးနဲ့เนาะမျက်တောင်ဖွင့်ဒီ double quote လေးနဲ့ ID ပေါ့မျက်တောင်ပြန်ပေးပြီး space လေးချ3ည4လုံးရိုက်ထည့်လိုက်ပါ okay ပေးလိုက်မယ်ဒါဆိုတော့ဒီရှယ်ကကိုကဒီနေရာလေးမှာဘယ်လောက်ရိုက်ထည့်ချင်တာလဲကိုရိုက်ထည့်ချင်တဲ့ number ကိုရိုက်လိုက်တဲ့နှစ်လို့ရိုက်လိုက်ရင် ID 0002လို့ဖြစ်သွားမယ်15လို့ရိုက်မယ်ဒါဆိုရင်ကိုကြိုက်တဲ့ကဏ္ဍကိုရိုက်ထည့်လိုက်ရုံနဲ့ပေါ်ပါတယ်ဒီမှာကတော့ဒီချက်ဒီမှာနှစ်လို့ရိုက်ထည့်လိုက်ရင်မပေါ်ပါဘူးเนาะအဲ့တော့
အမြဲတမ်းမှတ်ထားပါပါစေခြင်းတဲ့စာသားကိုမြတ်တာအဖွင့်အပိတ်ထဲမှာရေးပေးလိုက်ဒါလေးပဲအဲ့တော့ရှေ့မှာပါချင်တာလားနောက်မှာပါချင်တာလားစဉ်းစားလို့ရပါတယ်နော်ဥပမာဒီလိုကြက်ဆိုလို့ရှိရင်ရှေ့မှာပါချင်တာလားနောက်မှာပါချင်တာလားโอเคဒါဆိုလို့ရှိရင်ကျွန်တော်ကနောက်မှာပါချင်တယ်ဟုတ်ပြီဒါဆိုလို့ရှိရင်နောက်မှာပါချင်တယ်ဆိုလို့ရှိရင်ကျွန်တော်ဥမာဒီနေရာမှာတော့ကျွန်တော် ID ပေါ့နော်နောက်မှာပါချင်တယ်ဆိုလို့ရှိရင် K1 KS လို့သုံးလားဒါမှမဟုတ် KY80 just လို့သုံးလားအဲ့တော့ပါစေချင်တဲ့စာတွေကို select ကလေးပြီး number format တွေကိုသွား guest တော့မြတ်တောင်လေး face ချက်ကဘယ်လိုပါမလဲ100ရေးမလား1000ရေးမလား1000ရေးမလားမသိပါဘူးနောက်မှာကြက်ပဲပါစေချင်တာပါဒါဆိုရင်တော့1ရဲ့နောက်မှာ3ညတွေဘယ်နှကိန်းဘယ်နှလုံးရေးမလဲနံပါတ်ဘယ်နှလုံးရေးမလဲမသိတာဖြစ်တဲ့အတွက်3ညတစ်လုံးနဲ့ရိုက်ထည့်လိုက်ပါပြီးရင်တော့ space တွေချပြီးတော့ KY80 ကျက်ဆိုပြီးရေးလိုက်ပါဒါဆိုရင်တော့100ရေးမလားရတယ်900ရေးမလားရတယ်တစ်ချက်ရေးမလားရတယ်1000ဝယ်ရေးမလားရပါတယ်ကိုတတ်မှတ်ထားတဲ့ကိန်းကနန်းတွေတိုင်းမှာအားလုံးဖြစ်ပါတယ်နော်ဒီအောက်မှာသွားရေးကြည့်မဖြစ်ပါဘူးအဲ့တော့ကိုကဘာလို့ရမလဲဆိုတော့ select ကလေးမှတ်ပေးလိုက်ပါဥပမာနောက်တစ်ခုကိုမြင်ဆောင်ပေါ့နော်တက္ကနာဆိုလို့ရှိရင်မာတီကေရဲ့မြေတာဖွင့်ပိတ်နဲ့ and ပေါ့ပြီးရင်နောက်ပါတော့ညဘယ်နှလုံးရေးချင်တာလဲကိန်းကနန်း6လုံးအတိအကျရေးချင်ပါတယ်ဒါဆိုလို့ရှိရင်ရေးချင်တဲ့စာတွေကို select ကလေးပြီးနံပါတ်ခုတွေကိုသွားလိုက်ပါ guest နဲ့ကိုနှိပ်ချလိုက်ပါဒီနေရာလေးမှာမြတ်တာအခွင့်ကိုမြင်ဆောင်ဒါကာနာမြတ်တာပြန်ပိတ်လိုက်ပါပြီးတော့ရင်တော့3ည1 2 3 4 5 6လုံးပြီးတော့ရင်တော့တစ်လို့ရိုက်လိုက်ရုံနဲ့ဒီလိုတို့ကရှေ့ရ3ညတွေရိုက်စီရမလိုဘူးပေါ့နော်ဒီလို3ည3ညဥမာ1 2 3 4ဆို1 2 3 4ပဲရိုက်လိုက်ရုံပဲကျွန်တော်ကရှေ့ကကိန်းကနဲ့3ညကိုထပ်ပေးစရာမလိုဘူးဘာလို့လဲ3ည6လုံးရေးခဲ့တာဖြစ်တဲ့အတွက်ရှေ့က3ညတွေဒီအမြဲတမ်းပေါ်ပါလိမ့်မယ်နော်โอเคဒါဆိုရင်တော့ကျွန်တော်မြန်မာစာလေးတစ်ခုရေးကြည့်မယ်နော်မြန်မာစာလေးရတချို့ဘယ်လိုလေးရေးမလဲဆိုဥမာတစ်ခုနှစ်ခုသုံးခုခုဆိုတဲ့ဟာလေးကိုရေးခြင်းနဲ့ဟုတ်ပြီဒါဆိုကိုရေးခြင်းတဲ့ဟာလေးကို select ကလေးပေးဒီထဲမှာသွားလိုက် custom sorry ပါအဲ့တော့ဒီနေရာလေးမှာတစ်ခုနှစ်ခုပေါ့နော်အဲ့တော့3ညစပစ်ချလိုက်ပါမြတ်တာအဖွင့်ပိတ်လေးနဲ့ပြောင်စုဖောက်လေးပြောင်းလိုက်ပါပြီးမြတ်တောင်လေးပြန်ပိတ်လိုက်ပါโอเคဒါဆိုရင်တော့ဒီမှာရေးလိုက်ပါမယ်ရောက်ပါပြီရမလားဒါဆိုရင်တော့ကျွန်တော်ရလောက်မယ်လို့ထင်တယ်နော်အဲ့တော့ဒီနေရာမှာတော့ခုပေါ့ဥပမာကျွန်တော်ဥပမာ GB ပေါ့ GB ဆိုလို့ရှိရင်အမြဲတမ်းပါစေချင်တာဟုတ်ပြီ GB ရရှိမလားနောက်မလားစဉ်းစားလိုက်1GB 2GB 3GB ဆိုဟော GB ကဘာဖြစ်လဲနောက်မှာပေါ့ကိန်းကလေးရဲ့နောက်မှာဟုတ်ပြီဒါဆိုရင်ပါစေချင်တဲ့ cell တွေကို select ကလေးမှတ်နံပါတ်ခုတည်းက custom number format လေးကိုသွားလိုက်ဒီနေရာလေးမှာ select ကလေးပေးပြီးသွားရင်မြတ်တောင်sorry GB ရရှိနောက်မယ်နော်နောက်မယ်ဆိုတော့3ညစပေမြတ်တောင်ဖွင့်နဲ့ GB ပေါ့ဒါဆိုမြတ်တောင်လေးပြန်ပေးလိုက်โอเคဒါဆိုရေးကြည့်လိုက်ပါဒီတို့ဒီမှာရပါပြီရပါလားအဲဆိုရင် GB လေးအမြဲတမ်းပါသွားပါပြီဟလားโอเคအဲ့တော့တစ်ချက်တည်းပဲမှတ်လိုက်ပါเนาะ exam မှာတော့ဒီလိုထည့်တဲ့ format တွေကတော့ကိုယ့်ရဲ့ company တစ်ခုနဲ့တစ်ခုတီမှာမဟုတ်ဘူးကိုယ့်ရဲ့လုပ်ငန်းတစ်ခုနဲ့တစ်ခုတူမှာမဟုတ်ပါဘူးအဲ့တော့အဓိကပြောချင်တာကပါစေချင်တဲ့စာသားကိုမြတ်တောင်အဖွင့်အပိတ်ထဲမှာထည့်ပြီးတော့ရေးပြရမှာမယ်ထည့်လို့ရတာတွေကတော့ကျွန်တော်အများကြီးရှိတယ်เนาะအများကြီးတော့မထည့်ပြနေတော့ဘူးเนาะအဲ့တော့ကိုထည့်ချင်တဲ့စာသားတွေကိုမြတ်တောင်အဖွင့်အပိတ် double conditional မှာထည့်ရေးပေးပါ3ညအတိအကျဆိုလို့ရှိရင်3ညကိုရိုက်ထည့်ပါဒါတခု3ညအတိအကျမဟုတ်ဘူးဘလောက်ရေးမှလည်းမသိဘူး100ရေးမလား1000ရေးမလား1000ရေးမလားတစ်ခုရေးမလားနှစ်ခုရေးမလားအဲ့လိုမျိုးကိုကဘလောက်ရေးမှလဲပေါ့နော်ခေကနဲ့ဘယ်နှလုံးရေးမှလည်းမသိဘူးဆိုလို့ရှိရင်တော့3ညကိုတစ်ခုတည်းသုံးပေးရပါမယ်โอเคအဲ့တော့ဒီမှာအဓိကနောက်ထပ်တစ်ခုလေးပြောချင်တာကဘာလဲဆိုတော့တချို့တို့ format exam မှာ format နှစ်ခုသုံးချင်တယ်အဲ့တော့ format နှစ်ခုသုံးချင်တယ်ဆိုလို့ရှိရင်တချို့တို့ကဘယ်လိုသုံးပေးရမလဲဆိုတော့တချို့တို့ဒီမှာဥပမာဘယ်လိုလေးလဲဆိုတော့ဒီချက်ကဒီနေရာလေးမှာ1000ရေးလိုက်မယ်ကွာပြီးတော့ရင်2500ရေးမယ်sorry 2500ပြ2500ရေးမယ်โอเคပြီး3600ရေးမယ်ပြီးတော့ရင်1000ခွဲထပ်ရေးမယ်โอเคအဲ့တော့ဒီကိန်းကနန်းလေးတွေကိုဒီချက်က
comma လေးထည့်မယ် okay ဒါဆိုရင် comma format လေးရသွားပြီအဲ့တော့ thousand separator လေးလည်းပါခြင်းနဲ့ပြီးအဲ့ဒီရဲ့ခြေမှာပဲဖြစ်ဖြစ်နောက်မှာပဲဖြစ်ဖြစ်တချို့တို့ကြက်ပဲထည့်တဲ့ရှေ့မှာဆိုဥပမာ USD ပဲထည့်ပေါ့နော်အဲ့တော့ USD အခုတချို့ကဘာထည့်လိုက်လဲဆိုတော့ number sorry thousand separator ဆိုတော့ comma လေးကိုထည့်လိုက်တဲ့ number ထဲမှာအဲ့တော့အဲ့ဒီရှေ့မှာတချို့က USD ဆိုတဲ့ format လေးကိုကြားခြင်းတယ်ဘယ်လိုလေးလဲဆိုတော့ဒီလိုလေးနော် USD ပြီးရင်1ပြီးရင် comma ဒီလိုလေးကြားခြင်းတာနော်အဲ့တော့ဒီလိုလေးကြားခြင်းတာဆိုတော့ဒီမှာဆိုတချို့ကဘယ်လိုရေးရလဲဆိုတော့ USD လည်းကိုယ့်ကိုရိုက်ရတယ် comma လည်းကိုယ့်ကိုရိုက်တယ်အဲ့တော့ comma format ထည့်တယ်သူရှိမှလေး USD အမြဲတမ်းပါစေချင်ဆိုအဓိက main point လေးနောက်ဆုံးပါနော်ဒါလေးတစ်ချက်လေးကြည့်ပေး format နှစ်ခုသုံးချင်တာနော် okay အဲ့ဆိုရင်ကျွန်တော်ဒီမှာ custom တစ်ချက်နှိပ်ပါမယ်ပြီးရင်တော့ဒီထဲမှာဘယ်လိုလေးသုံးပေးရမလဲဆိုတော့ consider သည် USD ညတာအခွင့်ပိတ်ထဲမှာထည့်လိုက်ပါ sorry USD ကိုမြတ်တာအခွင့်ပိတ်ထဲမှာထည့်လိုက်ပါပြီးရင် space လေးချပေးပါ space လေးချပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီလိုမျိုးတုံညဆိုပြီးတော့တုံညကောမှာဒီလိုမျိုးကြီးသွားရေးလို့အစီမပြေဘူးเนาะဒါဆိုရင်တကယ်ကဒီနေရာလေးမှာ paragraph မှန်တယ်ဥပမာ950ဆိုဘယ်လိုလုပ် sorry ဥပမာတကယ်တော့3ညကောမှာ3ည3ညကောမှာ3ည3လုံးရေးလိုက်တယ်ပေါ့အဲ့ဆိုရင်950လို့ရေးတဲ့အခါမှာရှေ့က3ညကြီးပါနေဒါဆိုရင်အဆင်မပြေဘူးเนาะဟုတ်ပြီเนาะအဲ့တော့ဒီ format လေးကိုမလို့ခြင်းဘူးဒါဆိုရင်ဆက်လက်ကလေးမှတ်လိုက်ဒီချက်ကိုသွားပါ3ညကိုကိုစားပြုလို့ရတဲ့နောက်ထပ်တမျိုးရှိတယ်အဲ့ဒါကဘာလဲဆိုတော့ shift key နဲ့ number 3 shift လို့ခေါ်မလားเนาะဒါလေးเนาะ shift comma shift 3လုံးရိုက်ပေးလိုက်ဒါဆိုရင်တော့သူကအစ3ညမပေါ်ပါဘူးရမ်းမလား okay အဲ့တော့အဓိက main point နှစ်ခုပါเนาะဘာလဲဆိုတော့ USD format လဲပါခြင်းနဲ့thousand separator ဆိုတဲ့ comma လေးလဲပါခြင်းနဲ့အဲ့နှစ်ခုပါခြင်းနဲ့ဆိုရင်တစ်ခုထည့်မယ်ဆိုရင်တစ်ခုထည့်လို့မရဘူးအဲဆိုရင်ဒီချက်တော့ဘယ်လိုထည့်ပေးရမလဲဆိုတော့ USD shape comma shape ပေါ့ဒီလိုလေးသုံးပြီးလို့ရမယ်ရမလားဒါဆိုရင်တော့ကျွန်တော်ရလောက်မယ်လို့ထင်ပါတယ်เนาะ okay ဒီနေ့ကတော့ exam မှာ number ရလိုက်တိုင်းကိန်းကနန်းတွေကိုအမြဲတမ်းပါစေခြင်းနဲ့ဆိုရင်ပါစေခြင်းတဲ့စာသားလေးကိုမြတ်တာအဖွင့်ပိတ်လေးထဲမှာထည့်ပေးလိုက်ပါရမလားအားလုံးကိုကျေးဇူးတင်ပါတယ်နောက်ရက်သင်ခန်းစာတွေမှာပြန်လဲဆုံးတွေ့ကြမယ်เนาะဒီနေ့သင်ခန်းစာလေးကဒီတနင်္သာတယောက်ချင်းစီတိုင်းပေါ့နော်အိတ်စဲကိုလိမ့်လာနေတဲ့သူတယောက်ချင်းစီတိုင်းအတွက်အကျိုးတစုံတရာချိခဲ့တယ်ဆိုရင်ဒီချက်ကိုမြစ်တာတုံ့ပြန်တော့အပြင်ဒီချက်ရဲ့ page လေးကို like and follow လေးလုပ်ပေးပါအောင်နော် like and share like and follow ပေါ့နော်အဲ့ဒါလေးလုပ်ပေးပါအောင်ဒီဗီဒီယိုလေးကိုလည်းမိတ်ဆွေတို့အတွက်အကျိုးတစုံတရာရှိတယ်ဆိုရင်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကိုလည်းshare ပေးဖို့မမေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ရက်သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ကြမယ်เนาะ